2019ခုနှစ်တက္ကသိုလ်ဝင်ဆောင်ရွက်ဖြေလွှာများကိုစာစစ်ဌာနဆေကူမှာစတင်စစ်ဆေးနေပြီဖြစ်တယ်လို့မြန်မာနိုင်ငံစာစစ်ဦးစီးဌာနကနေသိရပါဗျာ။2019ခုနှစ်တက္ကသိုလ်ဝင်ဆောင်ရွက်ဖြေလွှာများကိုအေဗလာတရရက်နေ့မှစတင်ကရန်ကုန်၊တကုံ၊မြကြီးနား၊မန္တလေး၊တောင်ကြီး၊မော်လမြိုင်၊ပသိမ်၊စစ်တွေ၊မုံရွာနဲ့မကွေးတက္ကသိုလ်အစရှိတဲ့စာစစ်ဌာနဆေကူမှာစတင်စစ်ဆေးနေပြီဖြစ်တယ
တန်းပြဆရာဆရာမတွေကိုမြို့နယ်ပညာရေးမှူးတွေကရွေးချယ်ထားတာလည်းဖြစ်ပါတယ်တက္ကသိုလ်ဝင်ဆောင်ဝေးဘွဲ့အဖြေလွှာများစစ်ဆေးရန်အထက်တန်းပြလုံသက်အနည်းဆုံး2နှစ်ရှိတဲ့ဆရာဆရာမများကိုသာတာဝန်ပေးထားတာဖြစ်ပြီးတင်ကြားနေတဲ့ဘာသာရပ်နဲ့စစ်ဆေးရမယ့်ဘာသာရပ်ကိုင်ညီမှုရှိမှသာအဖြေလွှာစစ်ဆေးရန်တာဝန်ပေးထားတယ်လို့လည်းသိရပါတယ်အဖြေလွှာစစ်ဆေးသူတွေကိုအဖြေလွှာစာအုပ်တအုပ်လျှင်300ကျပ်ပေးသွားမှာလည်းဖြစ်ပါတယ်မြန်မာနိုင်ငံစာစစ်ဦးစီးဌာနကတက္ကသိုလ်ဝင်ဆောင်ဝေးဘွဲ့အောင်စင်းများကိုနှစ်စဉ်ဇွန်လပတ်စံပိုင်းမှာထုတ်ပြန်ထားတာလည်းဖြစ်ပါတယ်2019ခုနှစ်တက္ကသိုလ်ဝင်ဆောင်ဝေးဘွဲ့များကိုမတ်လ6ရက်နေ့မှစတင်ကမတ်လ15ရက်နေ့ထိကျင်းပခဲ့တာဖြစ်ပြီးမြန်မာတိုင်းနိုင်ငံလုံးမှအကြောင်းသားအကြောင်းသူဦးရေ8000ကျော်ဝင်ရောက်ဖြည့်ဆို့ခဲ့တာလည်းဖြစ်ပါတယ်